ကိုကအချက်ကိုလုံးဝစိတ်ဝင်စားတဲ့ထဲမှာမပေါအောင်အယုံကြည်မရှိတဲ့ထဲမှာလည်းပါတယ်တကိုယ်တည်းဖြတ်တန်းနေရတဲ့အချိန်တွေကြာလာတော့အချက်ဆိုတာတကယ်မရှိဘူးလို့ပဲသတ်မှတ်ထားချစ်များလုံးဝမသိတဲ့အခါမှာငွေနဲ့ဝယ်လို့မရတဲ့အရာအားလုံးကိုသူကပေးခဲ့တယ်မေတ္တာတရားတွေအကျဉ်းသားတွေဂရုစိုက်မှုတွေဖေးမမှုတွေနားလည်မှုတွေငဲ့ညာတာတွေဥစားပေးတာတွေတန်ဖိုးထားတာတွေကကိုယ့်အတွက်ပျော်ရှင်တဲ့ relationship တစ်ခုကိုဖြစ်လာစေခဲ့တယ်ကိုကသူ့ဘေးနားမှာနေရင်ကိုဘာမှမလိုအပ်တော့ပဲစိတ်လုံးချုံနှွေးထွေးမှုတွေကိုရစေတယ်ကိုယ့်စီကနေဘာရယူလို့မှုမှညှော်နဲ့ပေးဆက်နေနာခံပြီးချစ်ပေးခဲ့တယ်။ဒါဟာအချစ်စစ် true love ပဲဖြစ်တယ်။ဒီအရာအသေးအဖွဲ့လေးတွေကကိုယ့်အလိုအဆုံအရာတွေပဲဖြစ်စေတယ်။သူ့အချက်တွေနဲ့ကိုယ့်ရဲ့အရာအားလုံးကိုပြည့်ပြည့်စုံစေတယ်။ဒီလိုနဲ့ပဲပျော်စွမ်းစရာကြည်နူးကြအချင်းလေးတွေကိုဖြတ်တန်းရင်ချစ်သွားခဲ့ကြတယ်။ true love စစ်စစ်ကိုရထားတော့ဘဝရဲ့အချင်းတွေဖြတ်တန်းရတာလွတ်လပ်ပေါ်ပါပြီးအချင်းတိုင်းတက်ကြွလန်းဆန်းနေစေခဲ့တယ်။အခုချိန်ထိကိုလိုအပ်တာသူတယောက်တည်းကိုချိန်ကြာလာရင်သူပြောင်းလဲသွားမလားဆိုတာလည်းမစိုးရင်တော့ကိုရဲ့နောက်ွယ်မှာရောသူ့ကိုစိတ်မချတာမျိုးတွေလည်းမရှိတော့သူ့ကိုအရန်ကိုယုံကြည်အားကိုမိသွားတယ်နှစ်ဦးသားနားလည်မှုရှိပြီးယုံကြည်ကြည်နဲ့ချင်းမိကြတော့ဒီ relationship ကစီးပွားရေးလူမှုရေးတွေမှာပါတယောက်မှုရှိလာခဲ့တယ်အောင်မြင်မှုတိုးတက်မှုတို့ကအစမှန်ကန်တဲ့ညီမန်းတွေနဲ့သွားဖို့ကိုကိုအငြင်းတဲ့ support ပေးနိုင်ခဲ့တယ်ကိုအတွက်ကမိဘလိုမောင်နှမလိုသူငယ်ချင်းလိုမိတ်ဆွေကောင်းလိုလည်းပေါက်ခဲ့တယ်။ကိုယ့်စီကနေဘာတောင်းဆိုမှုမှလည်းမရှိဘူး။ဘာမှမမော်တာလည်းမရှိဘူး။ရယူလူစိတ်လည်းမရှိဘူး။အချစ်စစ်စစ်ကအရာရာကိုပြစ်အောင်လုပ်ပေးနိုင်ခဲ့တယ်။သူစီးရင်ကိုကိုဘွားတခြားလူမျိုးနောက်ပါစေ။သူကြောင့်ကိုကိုအရာရာအားလုံးပြည့်စုံမှုတွေနဲ့အကြောင်းဆန်လာစေခဲ့တယ်။သူ့ကိုဘာနဲ့မှမလဲနဲ့။ချစ်ဆိုတာတကယ်ရှိပါလေ။ချစ်စစ်ကနဲ့အကောင်းတန်းဖြစ်စေတယ်ကိုအတွက်သူကြဘဝတစ်ဆောက်လုံးအရာရာအကောင်းပဲမြင်လာတော့တယ်အားလုံးမှန်ကန်တဲ့ချစ်စစ်ကိုပိုင်ဆိုင်နိုင်ကြပါစေ။